belau aisi dulu, belau wena dulu esok lor. Sasa hari ni pion lor, ni mu tau ni ule jauh ni, belai ni ule pion ni. Nada ha, hari tanda ya itu kulo wa jauh pion ni, eh hari ya dua babi, eh esok hari ni berusir dua biasa. ใช่แล้วอุ้ยใช่แล้วเข้ามาตอนนี้มาทำไมตอนนี้อะไรมาอุ้ยอะไรมาเข้ามาที่เนี่ยที่เนี่ยอุ้ยแล้วเนี่ยเจ้ามันอะไรแล้วเนี่ยเจ้ามันอะไรเข้ามาแล้วที่เนี่ยตอนนี้ไปน้ำไปไม่น้ำอุ้ยอุ้ยแล้วที่กูแล้วที่กูอ่ะตอนนี้กูอุ้ยแล้วเนี่ยอุ้ยแล้วเนี่ยมาที่น้าอุ้ยมาเลยอ่ะตีตานี่น้ามาก็ยังใจก็ยังใจก็ยังใจเลยเขาจะรอแบบหนูแค่นี้เราก็MCRตีน้ามาเนาะอุ้ยอีแต่แค่เพียงเนี่ยพี่แม่พี่แม่ส
တချို့ဆိုတော့မာပြီးအိမ်ပိုင်လေးရှိသေးတယ်ဥရောလူတွေကကြတော့အိမ်ပိုင်လေးမရှိဘူးပေါ့နော်ကျွတ်ကြတယ်မှနေရပြီးတော့ဒီအစိုးရဖြတ်ခိုင်းတဲ့ခါကျတော့ရှင်လည်းဖြတ်ပေးရမယ်ဆိုရင်တည်ရမယ်နော်ဖြတ်ပေးမယ်ဆိုတော့မာပြီးကတတ်နိုင်တဲ့လောက်လေးပေါ့နော်ခုညီကျွန်တော်နာပါဟုတ်ကားရည်ဒီပိုင်ဆုံမှုလားဥဆိုရင်အော်ကားရည်မဆုံဘူးဘယ်လိုငငယ်လေးရဆိုတော့တော့တော့မဆုံဘူးဘဘီလည်းအရှင်ကားရည်မရိုက်ဘူးတော့လေမဆုံဘူးလူတန်းငငယ်လေးနဲ့ဆုံတာဥဆိုရင်ကျတော့ဘယ်လိုပြေမေးလောက်ပဲဆုံဘူးကတည်ရလို့ပြောဟုတ်မင်္ဂလာပါဟဲ့မင်္ဂလာပါဟုတ်ဟိုဥရောရမဟိုလမ်းထိပ်ကိုသွားကြိုးနေတာ။ရတယ်သမီးကလည်းမာမာကားနဲ့ဝင်လာပြီဥရောရမတွေ့လို့အခုနကမှလိုင်းရှာထိပ်မှတွေ့ပါလို့ဒီကဘယ်အခါကြွေးကဲဥရောအိမ်သွားအောင်အားလားဆိုကျွန်တော်တို့အေးအေးလာလာလာအိမ်သွားရအောင်နော်။အေးဒါဝင်တာလည်းဝင်တာလည်းခန်းကြီးမလေးဝင်လာတယ်။ဘာဒေးတဲ့မိုးတဲ့ကွာတကယ်ပါပဲ။ရတယ်မိုးသေးဆိုတော့အဲ့လိုရှိပါဟုတ်။ဦးကြီးဦးကြီးလာပါဦး။နှစ်ယောက်တော့နောက်တစ်ယောက်နောက်တစ်ယောက်နှစ်ယောက်တော့အမတန်တဲ့ဖုတ်ဘူးအနောက်ဆက်ဖုတ်နေတာဒီမလားဒီခင်းနေလို့ဩတော့တော့ဘယ်လိုကြိုးရလဲလုပ်နေလဲဒါလေးတက်လိုက်ပါဒီပေါ်ထက်လိုက်ရရရအဲဒီပေါ်ထက်လိုက်ရတယ်ဒီပေါ်ထက်တော့ဆောင်းနေတယ်ဒါရရပါခင်းပြီလားအဲ့ဒါတပီးရတယ်ဒါမျိုးခင်းနေတာဩကဲလာညီမလေးလာယောแกเวนแท้ๆเวนแท้ๆเวนกาญีกูหมอนมาริยอกาเอมีเดียญีกูริยอบาเบ้ဖြစ်ဖြစ်ဒါငါတို့ရဲ့အားလုံးဒါကျေးဇူးရှိတယ်ပေါ့နော်မော်ဒါတွေအားလုံးကျေးဇူးတယ်ဒီ छोरे ไหนไหนဒါပထမဆုံးရောက်ဘူးလားမျိုးလားဟုတ်ပထမဆုံးရောက်ဘူးလားအရင်တော့ MC မှာအမြဲတမ်းဟိုဒီဇပိုသယံနေဟိုလူချမ်းနေပေါ့နော်အဲ့လိုမျိုးဖြစ်နေမှုပေါ့နော်ဟိုဘလုံးနေထိုင်နေတာလေးရဲရဲပြပေးရင်တွေ့တယ် online မှာအဲ့လို online မှာ Facebook မှာတော့တွေ့လိုက်တယ်ဒါပေမဲ့ဥစားကြီးကတော့သမီးနဲ့အိမ်ကြီးရယ်သမီးကအခု120ဟိုတတိကိုရောက်ကွာမှာသမီးကအခုအိမ်ဆောင်နေရဟုတ်လားဟုတ်အိမ်ဆောင်နေရဆိုတော့အိမ်လဲနေရနောက်ပြီးတော့အိမ်နာမှာလည်းကျွတ်ကျော်အိမ်ကြီးလည်းရှိရဆိုတော့အမြဲအိမ်နာမှာဆိုလည်းအမြဲအလူကလည်းလုပ်ပြီးတော့မုန်းကားတွေကအမြဲကျွေးတယ်ကျွတ်ကျော်နေရလူတွေကအကုန်အမြဲကူညီနေကြဆိုတော့လေပြီးတော့ကိုယ့်ရဲ့ဒီအမှုညာနေပဲထဲမှာမှဟိုပေါ့ဥစားကြီးလိုမျိုးပေါ့နော်အခုလိုမျိုးဘာဖြစ်တာတစ်ခါတော့ပြောရမှာပေါ့နော်အဲ့လိုမျိုးတွေတွေ့တော့ကိုယ့်နေပဲရဖြစ်တော့ပို့ဆိုတော့ပေါ့နော်အာအလျားနဲ့တလို့ကုညီကျန်တယ်ဆိုပြီးတော့ပေါ့ဥစားကြီးရောက်လာတာဟုတ်မိုးရဲလေလေးလာတာတကယ်တော့ခံမိလာတဲ့ဟာဟုတ်ဒါဥစားကြီးတို့လူချမ်းမင်းသားတွေရောအမှုပညာရှင်ဖြစ်တဲ့အမှုပညာရှင်မောင်နှမအချင်းချင်းတွေအပေါ်မှာရောပြီးတော့တော့ဥစားကြီးတို့လို့နော်တော့ဆင်းရဲတဲ့လူကန်းစားတွေအပေါ်မှာဒါညီမလေးကဘလောက်အထိဟိုဘာတော့စာနာထောက်ထားသလဲတော့မြေတားစီရင်နာထားသလဲဆိုတာကုဒီလေးရောက်နေမိုးရဲလေထဲမှာလာပြီးတော့ထူလိုက်တာဟိုကလက်တွေ့ပြလိုက်တာပါပဲဥစားဝင်ညီမလေးရဲ့စိတ်တက်ကူဥစားကြီးအရန်ပဲလေးစားဂုဏ်ယူပါတယ်နော်ကျွန်တော်တင်တာဟုတ်ပေါ့နော်။ဘာလို့ဆိုတော့ရုပ်ရှင်လည်းရလို့ရှိရင်ဟို fighting ထိုးဝင်မယ်လေ fighting မှာကဟိုလူစိုးဆိုလူစိုးလူစိုးဆိုလည်းတစ်ခေးလူစိုးပေါ့။အဲတကယ်ကိုစားစားကောင်းနေနေတကယ်ချစ်တင်တဲ့မှာပေါ့နော်။ဟိုမင်းသမီးကိုဘာသာပြန်မဆက်ရတော့မင်းသမီးကိုပေါ့အဲ့လိုမျိုးပေါ့။ဟိုမင်းသမီးကိုအဲ့လိုဆက်လာရလောက်တာဆိုရင်တော့မဟုတ်ဒီမဟုတ်ဒီကောက်ကင်းညီတွေဘောင်းမွေနေတကယ်အမိုက်စားတွေတွေ့ရတယ်ပေါ့နော်။သူလည်းငငယ်ကရုပ်ရှင်ကြီးရောလည်းအဲ့လိုတွေ့ရတယ်။ကိုကိုရိုင်းတယောက်ဆောင်တဲ့အချိန်မှာလည်းကိုကိုဆက်လာရလောက်တယ်ဆိုလို့ရှိရင်လူချမ်းတွေကဟုတ်ဒီမဟုတ်ဒီအကုတ်တွေပါရင်တကယ်အဲ့မှာတကယ်တကယ်သူတို့ရဲ့ဖြစ်တည်မှုနေထိုင်မှုကကြတော့လာကြည့်ရအချိန်မှာချွတ်ချွတ်တက်တက်လေးများပါတယ်။ဟိုဝင့်လင်းပြောလို့ရှင်နုညာလောကမှာမင်းသားမင်းသမီးတွေလောက်ပဲအဆင်တော်တော်ပြေကြတာများလား။သမီးရဲ့အမြင်ပေါ့နော်။
စပိုးဇယံနေခုနလူချမ်းနေတကယ်စပိုးတင်နေအားလုံးကတော့ရှို့တက်တက်လေးဖြစ်နေကြပါတယ်ပေါ့နော်အဲ့လိုမျိုး MC ကပြီးပြီးတော့အမြင်လိုက်လို့ထားတာပေါ့နော်အဲ့တော့ MC မှာတက်လာတွေ့တယ်ညာတွင်းချင်းပဲ25မိနစ်ပဲရှိသေးတယ်ဒီကြည့်နေအဲ့ချင်းနဲ့ကြည့်နေငယ်တော့ကြဲသွားတနာရတာပေါ့နော်အဓိကစိတ်ထဲမှာတနာရတယ်ဒီပြအဲ့လိုတနာတတ်တဲ့စိတ်ရှိရောလေအော်ဘာဖြစ်အသက်ရွယ်လက်တစ်ခုရနေပြီပေါ့နော်လူချမ်းလောက်ခဲ့အနှစ်ပေါင်းလည်းမနေဘူးခုချိန်ထိဟိုအိမ်ပိုင်လေးဆိုတဲ့အရာလေးကတော့မရှိချဘူးပေါ့နော်တွေ့ကြတဲ့မှာနေတယ်တွေ့ကြတဲ့တော့မှအခုဆိုလို့ရှိရင်ဒါဘာထက်ကမှမဖြစ်ရတဲ့ဆိုတော့အဲ့တော့အဖြစ်မဲ့ဥစ္စာကလည်းဒါဥစ္စာရလောလောလားနဲ့ကျွန်တော်သိပါရဲ့ကျွန်တော်ဖြတ်ပေးရမယ်ပေါ့နော်ဒါမျိုးလေးတွေပေါ့ခက်ခဲလေးတွေအဲ့တော့ဟိုသူကိုယ်တိုင်လည်းမွေးရတယ်မှာအသက်ရွယ်ကိုကြီးပြီးတော့ဟိုဘိုးလုံးဒီလုံးနဲ့လေးတွေ့နေရဆိုတော့လေစစ်မကောင်းဖြစ်တယ်အဲ့ခါကျတော့မိန်ဆောင်ရဲ့တည့်ရက်ကမှဥစ္စာကြီးလည်းပြောရပါတယ်ဟိုတင်းနစ်လေးရက်ွက်ပေါ့နော်အဲ့ရက်ွက်ကလည်းဘေဘီကအခုတရက်ဆက်ဆက်ဘေဘီနောက်အိမ်ပြောင်းမဲ့အိမ်နဲ့လည်းနီးရပေါ့นี่แหละแล้วพี่ก็ไอ้ประมาณนี้หอบไปทุกตัวเตยตะเกอายายရှိတယ်ဘယ်လိုနားမလာမှာရှိလို့ချို့နေဖဲပေးရပြီးတော့ဒီငိုယူလာတယ်ဘယ်လိုပြေးရလဲပေါ့เนาะအဲ့လိုနေပြီးပြေးတော့ဆက်ပကားဖြစ်တယ်အဲ့တော့ဥစ္စာယူလဲဘယ်လိုကိုယ်တိုင်ဟောကို့အနုညာနေပဲမှာပေါ့เนาะဒီဒုက္ခရောက်နေတယ်ဆိုတော့သူ့ကျင်တဲ့စိတ်ကဖြစ်ဖြစ်မိတယ်ကိုယ်လဲကိုကျဲစားတာပေါ့အဲ့အကြောင်းမျိုးဒီဘက်ကလာရောက်ပြီးတော့ဥစ္စာယူရှိလာခဲ့တာပေါ့ဟိုဟာဥစ္စာယူကိုညီရပေါ့เนาะဒါကသမီးရဲ့ပိတ်သက်ညီမလေးတွေက2000ရယ်တန်းတစ်ယောက်က1000ရယ်ပေါ့เนาะဒါလေးဟုတ်ဒါကတငယ်ချင်းတွေသမီးရဲ့တငယ်ချင်းငယ်ချင်းတွေကလည်းဥစွာယူဗီဒီယိုဖိုင်လေးတွေ့ပြီးတော့ကုညီကျင်တယ်ဆိုပြီးတော့တငယ်ချင်းတွေကလာခဲ့ရပါတော့။နော်ပြီးတော့သူတို့ကဥစွာယူအိမ်တွေဟို TV လေးနဲ့အောက်ဆက်လေးနဲ့အဝစားတချို့လေးလည်းပါပါတယ်ရှင့်ဟုတ်ဟုတ်ဟုတ်ကဲ့။ပြောကွာဥစွာယူဟုတ်အမှန်တိုင်းပြောရရင်ဟုတ်ဘလို့ပြည်ပြည်ဖြစ်မှန်းတော့မသိတကယ်ပြောတာပါ။အခုညီမလေးတို့နော်အမှုပညာရှင်ရောအပြင်ကိုနော်အမှုပညာရှင်မဟုတ်တဲ့ဥစွာယူရဲ့ပရိသတ်တွေဥစွာယူတို့အခုလိုဘဝတွေကိုနားလဲပြီးတော့စာနာစိတ်အပြည့်နဲ့တကယ်တော့ဇမစုတရား၄ပါးနဲ့အကုန်လုံးဥထုငွေကြီးတွေရောတော့အဝတ်အစားတွေရောတော့တီဗီတွေအော့ဆက်တွေရောဆိုတော့ဥစွာကြီးတကယ်ကိုပုံမပြနိုင်တော့အောင်ပြည်ပြည်ဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့သမီးတို့လာပြီးဆူတဲ့အလူဟာအမတန်မှမြင့်မြတ်တဲ့အလူဖြစ်ပါတယ်အခုဒီဒါနာဘလို့ခေါ်လဲဆိုတော့အနုဂါမိကနော်ဒါနာလို့ခေါ်အနုဂါမိကဒါနာဆိုတာပြဆုတ်ပံရောအတိတ်ရောဘုဟုပဲတန်မြာတစ်ခုလုံးမှာအကျိုးပေးတဲ့ဒါနဖြစ်တဲ့အတွက်တမီးတို့အလူဟာဒီဒါန၄မျိုးတည်းကနေအမြင့်မြတ်ဆုံးအလူဖြစ်ပါတယ်ဥစိုးကြီးဒါလေးပြောခြင်းတော့ဒါကြောင့်မလို့တမီးတို့ဟာမြင့်မြတ်တဲ့စိတ်ထားမြင့်မြတ်တဲ့တမီးလေးတွေမြင့်မြတ်တဲ့အလုပ်တွေကိုလုပ်တဲ့အတွက်ထိတ်တန်းရောက်နိုင်တဲ့သားကောင်းတမီးကောင်းတွေအမှုပညာရှင်တွေဖြစ်ပါစေလို့ဥစိုးကြီးမေတ္တာပို့ဆုတောင်းပါတယ်ကွာဟုတ်ဘေးရက်နဲ့ပြည်ပါကျေနပ်ရပါဟာဒီဟာဒီဒီရတဲ့အတုငွေလေးတွေဒါဥတော်ရရွေချက်ကိုပြောတာနော်တမီးတော်ဒီရတဲ့ငွေချေးတွေဥတော်ရဆင်းရဲနဲ့ပြုစုထားတယ်ဆင်းရဲနဲ့ပြုထားပြီးတော့ဖခင်မှထူတယ်မှန်ဖခင်မှတဆူလာထူထားတယ်အဲဖခင်မှထူပြီးတော့ဒီပစ္စတာငယ်ရနေတော့နံပါတ်1ဥတော်ကြီးဘာလို့မလဲဟောဒီအိမ်လေးမှာယဟန်တန်က5ပါးကိုစိတ်ဖိတ်ပြီးတော့ဒီရပစ္စတာနေနဲ့အထူလုပ်ပါပြီးတော့ဥတော်ကြီးဟိုအမြတ်ပေးဝင်မယ်နော်ညီမလေးတို့အားလုံးတာလူခေါ်ပေးပါတော့လာနိုင်လဲလာကြပါတော့ဥစွာကြီးခေါ်ပါမယ်နော်အိမ်ရလဲကျင်းတယ်တော့ပြိုလဲပြိုကြတော့မှာပေါ့နော်ဒါကနံပါတ်1အဲ့ဒီလိုညီမတို့လှူတဲ့ငွေကြေးလေးတွေဒါနပြုပြီးတော့မှဥစွာကြီးဟိုလိုအပ်တဲ့အမိုးဒီအိမ်တို့အကာတို့ဥစွာကြီးအိမ်လေးဖြတ်ပြီးတော့နောက်ပြီးမှဆော့ပါနော်အဲ့ဒါလေးကိုပြောကြတာပါနော်အခုဒီအိမ်ကနာဂက်တိုက်တယ်ရဩမပြေနိုင်တယ်อ๋อฮะๆนะกระไดจ้ะอ่ะยายมาล่ะเออฮะไอ้เนี่ยจูกุ๋ยดิบาพอเนาะจูกุ๋ยดิบาไปอ่ะไปมาไปมาจ้ะไม่รู้อ่ะจูกุ๋ยเราเว้ยจ้ะไม่รู้ยายอีกพอเนาะเออเส้นพี่เส้นยงมั้ยบ่เส้นยงมั้ยเส้นยงทีนี้จะมาได้ตะมี้เอ๊ะเอาดีดีก็ค่ะแต่มาเหมียตะมี้บ่ต้องตายมาหลูမျိုးนี่ตลอดเหมียไส้ก้องลงก้องชื่อจักมาเด้ตะหยอกโหดอกข่าอยู่เลยဆိုလို့ရှင်กุญญีบ่ไปไส้เด้มาทะท้าตันจ้ะအဲ့ဥစွာကြီးဗီဒီယိုတက်လာအောင်ဆိုလို့ရှိရင်လည်းအကုန်လုံး share ပြီးတော့ဟောတနာပါတယ်ကုညီချင်းတယ်ပေါ့နော်အဲ့လိုမျိုးလေးချက်သူ share ပေးထားတယ် share ထားတာတချို့ပတ်စံရှိရတဲ့လူတွေပဲဘာမှမြင်တဲ့အခါကျတော့ကုညီလို့ရအောင်ဆိုပြီးတော့လေအဲ့လိုပေါ့တောက်တာလူမျိုးတွေတော်တော်လေးကိုပေါ့တွေ့ရတယ်တမီးလည်းအဲ့လိုကျင်းနှူးမိပါတယ်ပေါ့ဟုတ်လူကြားလောက်ခဲ့ရဘလောက်ပင်မဲ့လဲထိုးတယ်ကြိတ်တယ်ဟိုတကယ်တကယ်ကြရင်ဟိုတကယ်လူချမ်းတွေပဲနားလာအခါကျရင်တမီးရိုက်ဘူးတဲ့အချိန်မှာတချို့လူချမ်းတွေဆိုလို့ရှိရင်လေခေါင်းတကယ်ကွဲတာရှိတယ်လက်တွေပါတယ်တကယ်အရိုးစင်လွဲရတယ်တမီးမြင်မှုတယ်ပေါ့နော်အယံကိုချင်းစားတာအဲ့လိုဆိုလေအော်အဲ့လောက်ခက်ခဲဆိုအလုံးလုံးခဲ့ပြီးတော့ခုချိန်ထိကိုအသက်ရွယ်ရနေဒီမနာရသေးပဲနဲ့ဘဝကိုရုန်းကန်နေရရဆိုတော့စိတ်အတွေးဝင်တော့ပို့ပြီးကုညီကျင်တယ်တမီးလည်းဟိုရွေးကျင်တကားလို့အများကြီးတမီးလို့မရပါဘူးဒါပေမဲ့ဘယ်လိုဖြစ်ကိုယ့်ရဲ့စေတနာအားလေးတစ်ခုနဲ့ကို
ုညေခွန်ရရတော့ကိုသမီးလည်းဝမ်းသာပြီးလေးဖြစ်ရပါတယ်ဟုတ်ဟိုကားရလို့ရှိရင်လေဟုတ်ဒါဒါအေးမင်းတို့ဟေးဒါမင်းမျိုးဆွဲရမယ်ပေါ့ဘသူဆွဲရမယ်ဟုတ်ဒါမတော့ကွာဟိုဘာလို့ဘေးဆိုလဲဘေးဘူးပေါ့ဟုတ်ဘေးဘောဆွဲရမယ်ဆိုလို့ရှိရင်လေအဲတို့ကမရိုက်ခင်ကြီးလည်းအေးသမီးရေညောင်ညီမရေငါတို့အလူပညာဆိုတော့ပြပြလောင်းအောင်တော့ဆိုအဲသမီးတို့ကလည်းအာမမဟုတ်တယ်အလူကြီးဆွဲတာဆွဲရုံးတာလို့အဲ့လိုလုပ်ကြတာပေါ့နော်ဟုတ်ပေးမရအောင်အဲ့ဒါပြီးသွားလို့ရှိရင်လေအဲဥစိုးကြီးတို့ကလည်းသမီးညသမီးကနုနုလေးလက်ကလေးပဲဖြစ်သွားတယ်ဆိုလို့အာဥစိုးရေရပါတယ်လက်တော့တမီးတို့မင်းသမီးတွေအားလုံးလည်းလေလက်ဦးတွေချီလို့လေဥစိုးကြီးတို့ဒီကြမ်းနေလေဟာဥစိုးကြီးဟိုဘလို့မဆိုင်မဆိုးဘူးနော်တမီးတို့မှားလာရှင်းလဲခွင်းလို့ဥမာပါးတွေပဲရိုက်တယ်ကွာပြန်ပြီးတော့ဆောင်းတွန်းတယ်ဆိုလို့ရှိရင်လေဥစိုးကြီးတို့ထိတာပေါ့နော်ဥစိုးကြီးဥစိုးကြီးတို့ပါးတွေပဲရိုက်ခံတာအဲ့ကျန်တို့ရိုက်ပြည့်ရတယ်တို့လေဟာညင်ကြီးတွေဝိုင်းပြီးတော့ခရောစိတ်မကောင်းအဲ့ကျန်လေဥစိုးကြီးကဟာမဟုတ်ဘူးတမီးသုံးလို့လို့လို့ရတယ်ဒါတရုပ်ဆောင်တာအဲ့အဲ့လိုလေးတွေပေါ့နော်ဒါဟိုတကယ် real ပေါ့ဟိုအမှုပညာရဲ့ခံစားမှုအမှန်လေးတွေခံစားဟုတ်တယ်လိုင်းပေါ်ကနေတင်ပေးတဲ့ကျွန်တော်တို့ဒီ MC အဖွဲ့ရောအဖွဲ့သူဖွဲ့သားတွေရောเนาะနောက်တစ်ခါကျွန်တော်တို့လာပြီးကျွန်တော်တို့အိမ်ကိုအိမ်တိုင်ရောက်လာတဲ့လှူတန်းတဲ့အလူရှင်တွေအလူတကာမတွေเนาะဆန်နေစီတွေဝှထုငွေကြီးတွေเนาะကျွန်တော်လှူပေးတဲ့အလူရှင်တွေရောနောက်ကပြည်သူပြည်သားတွေတနေကြရเนาะမမပြည်တနေတရားမှရှိတဲ့ပြည်သူပြည်သားတွေအားလုံးကိုအာကျွန်တော်အမြဲတမ်းမမေ့သောဂါရဝတရားနဲ့ကျွန်တော်ကျေးဇူးမမေ့ပါဘူးကျွန်တော်ဒီနေရာနေပဲအဲ့လိုကြော့ရင်းနေပဲကျွန်တော်ဒီနေရာလေးကိုကျွန်တော်ဒီကုန်းချုပ်ပါတယ်ပြောပြရအောင်အဲ့နေတယ်မောင်ခွာကြော်လိုက်ပြီခွာကြော်တာတော့မောင်ခွာတာတော့တာပါပဲဟုတ်ကဲ့ပြောပါဘူးရောင်းမယ်အခုကတော့သွားရမယ်အေးပါအေးပါအေးပါကျေးဇူးပါကျေးဇူးပါကျေးဇူးပါဟာဟာဟာဆရာပါတော့မတက်တာမတက်တာဟုတ်ပါဘူး။ဟုတ်ကဲ့တက်တာပါအားလုံးမင်္ဂလာပါကျေးဇူးတင်ပါတယ်။ဟုတ်ကဲ့ခမီးရောနော်။ဟေးကောင်းပြီကောင်းပြီတက်တာတော့ကျေးဇူးတင်တယ်သူကြီး။